ตอนนี้จบดีกันในออเกสลานนักสังเกตเนี่ยนริจยาตัดเดินทางในนักส่งยาชีทาร์ตตัดเดินวิโก้จะมาอิมยาขยันตินเซปิดออกมาพิบารีดีกันในตินเซปิดออกมาตัดเดินวิการ์โรยึดเอาเมียนในซีดีบีเจ้าบันดูดาวจอการ์เลนฮาสูสูวาวาเปียสินีเรสูเรตตัดเดินนักท่องเที่ยวคนในตะกุดวินซามัวเวพิสุกุนชาวลาริโก้สัตย์มาลาเดียนิมาสัตย์ยาวชาเปเมสูเรตตัดเดินแต่เรื่องเมียนในยี่สิบจีวาอันนี้สกังสิตกะเกมบงชานิโลติตาเคนวิสุยเทลันิยาริสุเรตเดนวิอปาวินทูจาเรตเดนวิโกตินเซปิโดมาဖြစ်ပါတယ်ရှင်ယတိတော်မျိုးနေစီဒီပြင်ကြောက်ပန်းတူတောက်ကြောကာလန်ဟာဆူဆူဝါဝါပြည့်စည်နေပေမဲ့လဲတာဝန်ယူပြုပြင်ပေးမဲ့လမ်းအထုတက်ဖွဲ့ဆက်ခွန်ဟာလာရောက်ပြီးစစ်ဆေးတာမျိုးတွေမရှိဘူးလို့ဒေတာခန်တွေကပြောပါတယ်ကြောက်လျှောခင်းထားတဲ့လမ်းဖြစ်ပြီးတော့ပြီးခဲ့တဲ့ဩဂတ်လပထမဘက်ကမိုးပြခဲ့လို့တောင်ကြရေတွေလမ်းပေါ်အထိရေကျော်ခဲ့ရကနေပျက်စီးနေတာဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်မှာမိုးရွာနေချိန်ဆိုလို့ရှိရင်လည်းလမ်းမြေသားတွေဟာနူးနေတဲ့အတွက်ကားတွေသွားလာလို့မရပဲခရီးသည်တွေကိုယ်တိုင်ဆင်းတုံးနေကြရတယ်လို့သိရပါတယ်။အဲ့ဒီလမ်းဟာစေမိုင်ခွန်နှဖာလုံးရှည်လျားပြီးနေရာ6နေရာလောက်ကပျက်စီးနေတယ်လို့ပျက်စီးနေတဲ့လမ်းအရှိစုစုပေါင်းဟာ9မိုင်လောက်ရှိတယ်လို့သိရပါတယ်။ရသေးတော်မျိုးနဲ့မယူတော်အရှိဘက်ကရွာတွေနဲ့မောင်းတော်မျိုးနဲ့ကဒေသခံတွေဟာစီဒီပင်ကြောက်ပန်းတို့တောင်ကျော်လမ်းကိုပဲအဓိကအသုံးပြုနေကြရတာပါ။အဲ့ဒီလမ်းဟာတောင်ကျော်လမ်းဖြစ်တဲ့အတွက်ဆယ်ရန်တရားတွေနဲ့ပြုပြင်ပေးမှရမှာမလို့သက်ဆိုင်ရာဌာနဆိုင်ရာအဖွဲ့အစည်းတွေကလှုပ်ဆောင်ပေးဖို့မျှော်လင့်နေကြတယ်လို့ဒေသခံတွေကပြောပါရယ်2014ခုနှစ်မှာကျင်းပမဲ့တက္ကသိုလ်ဝင်ဆောင်ပွဲအတွက်ဖြည့်ဆို့ခွင့်6လွာတွေကိုလာမယ့်စက်တင်ဘာလ1ရက်နေ့မှာစတင်ရောက်ရှာပေးသွားမယ်လို့ပညာရေးဝန်ကြီးဌာနမြန်မာနိုင်ငံစာစစ်ဦးစီးဌာနကထုတ်ပြန်ထားပါရယ်တက္ကသိုလ်ဝင်ဆောင်ပွဲဖြည့်ဆို့ခွင့်6လွာတစ်စောင်ကို200ကျပ်နဲ့သမဝေးဝင်ကြီး900ကျပ်ပေးဆောင်ရမယ်ပညာရေးဝင်ကြီးဌာနငွေသိန်းတစ်စိတ်ကောင်တို့ကိုမြန်မာနိုင်ငံစာစစ်ဦးစီးဌာနကစက်တင်ဘာလ1ရက်နေ့မှာစတင်ရောက်ရှာပေးမယ်လို့ဩဂတ်လ23ရက်နေ့မှာထုတ်ပြန်ဖော်ပြထားပါတယ်။သမဝေးဖြစ်ဆိုခွင့်6လွာတင်သွင်းရမှာဖြစ်ဆိုမဲ့ဘာသာရေးအလိုက်အစိမ်းရောင်နဲ့ပန်းရောင်ဖြစ်ဆိုခွင့်6လွာကပ်ပြားပုံစံနဲ့အယောင်2မျိုးခွေချသတ်မှတ်ထားတယ်လို့ဆိုပါတယ်။စနေဟောင်းနဝမာတဲ့အောင်မြင်ပြီးအကြောင်းအမျိုးမျိုးကြောင့်စနေဟောင်းတက္ကသိုလ်ဝင်သမဝေးဝင်ရောက်ဖြစ်ဆိုခြင်းမရှိခဲ့သူတွေနဲ့စနေဟောင်းဒါသမရန်တက္ကသိုလ်ဝင်စာမွေးကြဆောင်သူတွေကိုပြင်ပဖြည့်အဖြစ်ဖြည့်ဆို့ခွင့်ပြုမယ်လို့လည်းထုတ်ပြန်ထားပါရယ်စာမွေးဝင်ကြီး900ကျပ်တန်ငွေသွင်းတစ်စိတ်ကောင်းကိုရှောက်လာတစောင်ရှင်းစီမှာကပ်ပြီးတော့မြန်မာနိုင်ငံစာစစ်ဦးစီးဌာနစီကိုစက်တင်ဘာလ1ရက်နေ့ကနေစက်တင်ဘာလ29ရက်နေ့အတွင်းသက်ဆိုင်တဲ့ကျောက်အုပ်တွေစီကနေတစင်တင်သွင်းရမယ်လို့ဆိုပါရယ်သက်မှတ်ရက်အတွင်းအချိန်မီမပေးဖို့သူတွေကတော့စာမွေးဖြည့်ဆို့ခွင့်ရမှာမဟုတ်ဘူးလို့သိရပါရယ်ရှင်တန်ရွေမြို့နယ်ရေစင်ရွာအနေစစ်ကောင်စီတပ်ဟာတလောက်ကိုတစ်ကြိမ်လောက်အထိကင်းပုံချတာတွေလုပ်နေတဲ့အတွက်ကြောင့်ဒေသခံတွေစိုးရိမ်ထိတ်လန့်နေရတယ်လို့သိရပါဗျ။အဲဒီရွာကိုရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုတဲ့တန်တရားနဲ့ငပလီအခြေစိုက်ခလာရ55တပ်ကကင်းပုံဝတ်တာတွေစောင့်ကြည့်တာမျိုးတွေကိုတလတခါလှုပ်ဆောင်နေတာဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။အခုနှစ်စံပိုင်းကတည်းကစစ်ကောင်စီတပ်တွေရောက်နေပြီး AA နဲ့ဆက်ဆက်သူတွေရှိတယ်ဆိုပြီးတော့တန်တရားနဲ့ကင်းပုံချနေတာဖြစ်တယ်လို့ဒေသခံလူငယ်တယောက်ကပြောပါဗျ။ရည်စင်ရွာဟာတန်တွေမျိုးနဲ့9မိုင်လောက်အကွာမှာရှိပြီးတော့ရွာသားတွေဟာလေယာဉ်လုပ်ငန်း၊ဥယျာဉ်လုပ်ငန်းနဲ့ကွမ်းဆိုင်တဲ့လုပ်ငန်းတွေကိုအဓိကလုပ်ကိုင်ကြတာဖြစ်ပါတယ်။လက်နက်ကင်အဖွဲ့တွေနဲ့ပတ်သက်တာမျိုးတွေမရှိကြဘူးလို့လူငယ်တွေကပြောဆိုကြပါတယ်။ငါပလီအခြေဆိုင်ခလာရ55တရင်ဟာတန်တွေမျိုးနဲ့အထက်ကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေနဲ့အယက်သားတွေကိုဖမ်းဆီးတာတွေရှိခဲ့ပါတယ်။စစ်ကောင်စီတပ်နဲ့ AA တို့နှစ်ဖက်အပြစ်ခတ်ရဲစေးထားတာ6လလောက်ကြာပြီဖြစ်ပါတယ်။ဒါပေမဲ့လည်းစစ်ကောင်စီတပ်ဖက်ကအပြည့်အခက်ရည်စည်ထားတဲ့ရွေချက်လုပ်ငန်းစဉ်တွေကိုမလိုက်နာပဲကုန်းလန်းရေလန်းပိတ်ဆို့ကန့်သတ်တာတွေကုန်စည်ငွေစေဝါတည်ယူခွင့်တွေကိုပိတ်ပင်တာတွေ AA တပ်စခန်းတွေကိုဒရုန်းတွေနဲ့ကင်းထောက်တာတွေအပြင် AA တပ်ဖွဲ့ဝင်ရှိတဲ့ဆိုတဲ့တန်တရားတွေနဲ့ကြေးရွာတွေကိုဝင်ရောက်တက်ဆေးရွာတွေကိုအဓိကလုံဆောင်နေတယ်လို့ဒေသခံတွေကပြောဆိုကြပါရဲ့ရှင်ဆလဘီပြည်တွင်နဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါမိမိပြည်သူတွေကိုဘုံကြီးတိုက်ခိုက်နေတဲ့မြန်မာစစ်တပ်ကိုအမေရိကန်ကအရေးယူပိတ်ဆို့မှုထပ်မံတိုးမြင့်တဲ့အနေနဲ့မြန်မာစစ်တပ်နဲ့ဆက်သွေးပြီးတော့ဂျက်လီယန်စီရောင်းရှာနေတဲ့ကုမ္ပဏီတွေနဲ့လူပုဂ္ဂိုလ်တွေကိုထပ်မံပိတ်ဆို့အရေးယူသွားမယ်လို့အမေရိကန်ဘဏ္ဍာရေးဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။အမေရိကန်ဘဏ္ဍာရေးဌာနကမြန်မာစစ်တပ်ဂျက်လီယန်တွေအတွက်နောက်စားစီတင်သွင်းဖြန့်ဖြူမှုနဲ့ဆက်ဆက်နေတဲ့ကုမ္ပဏီ၃ခုနဲ့လူပုဂ္ဂိုလ်2ဦးတို့ဖြစ်ကြတဲ့ခင်ဖြူဝင်းနဲ့ဇွန်မင်းထွန်းတို့ကိုထပ်မံအရေးယူပိတ်ဆို့လိုက်တယ်လို့မကြခင်ကကြေညာခဲ့ပါတယ်။
ยามาสกังสีเอกาโกเยทานาด้วยนางแอบเยมามาอเลโลเปนีเรกุปนีดูโกอเยยูไปโซโพอเมริกันธรรมดาจูไวน์เดย์และแม่เยโททาร์เออเมียเอียเบนายทานากาสูบยาเชช่างอเมียทบยันไลดาพิเตโลดิอาบารีสกังสีด้วยอเยจีเอกานาริโกไปโซอเยยูโมเนธรรมดาโดมิเอไลเชนอาเพียสกังสีพินิมุตเตซูชิซิเมอเยอเมียด้วยกงคันตัวอังลงในมาพิเตโลอเมริกันเบนายทานาและท่าอดุยโมไรอันนี่สิงห์ก็ยศวารีดาบีมีมาสเตอร์ฮะปีดูรีโกพินัยพูดยินทันในลีจังแต่ขมุนีพิลุนีเรลุเลตุกัสเล็บยศตัวเกบารีปีกเรมิลาสเลียนีท่านังเงยยุ่งกับเวปีกเรก้าเลขเตเลพิคยาเรท่านังเงยเจเจฮะพูดท้ายปาร์ตี้เอ็งเชมีซาลูยลงเงินเชสระท่าทาวิสิงห์ท่านลดดอนเนยสโลงก์วันจีโชอพีท้าแขมเปย์ยุ่งเสียลบีพิบารีทาวิสาวันจีโชพิลาราเนตบียนเนปฐมอุสงยินสายามาการอจิมาเรมยลินเชกิสาพิชินบุพเพบารีลูกดอกาวันจีโชอพิยุ่ยเชวีมาจางเมื่อสนาชินวินเนมีดีอาริกามีจาราการอเบตตาตงโอเบรอเปมเลสุราเบพเพบารียุ่ยกับเวมาตันเคงอพุทัยปาร์ตี้อันไอยายินอัตตาสัชเชลเนอเทตไทปีตุติยาชินซิโกเบตตาตงเปมเลโอกดีพิวทาบารีลามะตงเนอตุนตันิลูกขาอเนซงเบ600ยามาพิบีปวยาวินเนตุอุเยลาซาฮา2500ตัมแมเปมเลโออามาคันทาราบาဘန်ကောက်နေသူတွေအတွက်ယထာလက်မှတ်တွေကိုလည်းဘတ်20အထိရှော့ချပေးမယ်လို့ဆိုထားပါတယ်ပြီးခဲ့တဲ့နှစ်တွေကအကျွေးတွေမြင့်တက်နေတာပိုးကုန်နေပါသွားတာရှင်းွေအများအများနဲ့ COVID-19 ကပ်ရောဂါတွေကိုကျော်လှခဲ့ရတာတွေကြောင့်အစိုးရဟာလုံလောက်တဲ့ငွေကြေးပမာဏမရှိခဲ့ပါဘူးဆရထထဝီစင်အတွက်တခြားစင်ခေါ်မှုတစ်ခုကတော့အစိုးရအပေါ်ယုံကြည်စိတ်ချမှုပြဿနာဖြစ်ပါတယ်စီစဉ်နှစ်တစ်ခုအထိဒီမိုကရေစီကိုကာကွယ်သူတွေအဖြစ်ယက်တီလာခဲ့တဲ့ဖွေထိုင်းဟာအခုအချိန်မှာလူငယ်တွေရဲ့ Move Forward Party နဲ့အယူအဆရေးရအကြောင်းပေါ်ခဲ့ပြီး United Thai Nation နဲ့ Plan Para Sharet Party တို့နဲ့တွားရောက်ဖောက်ပြန်ပူးပေါင်းခြင်းဟာအစိုးရအပေါ်ယုံကြည်မှုပုံရိပ်ကိုအတော်လေးထိခိုက်စေခဲ့ပါတယ်ဆရထာအဖို့ Sensory Inchan မြေဖွံ့ဖြိုးရေးကုမ္ပဏီမှာတာဝန်ယူခဲ့စဉ်ကလည်းကျင်းဝက်ပိုင်းဆိုင်ရာစွပ်စွဲချက်တွေကိုဖြည့်ချင်းခဲ့ရပါသေးတယ်ဒါအပြင်ဖွေထိုင်းအစိုးရလှုပ်ဆောင်မဲ့ကိစ္စတစ်ခုဟာနိုင်ငံရေးအရကွေးပြားတဲ့ထိုင်းလူအဖွဲ့အစည်းအတွင်းအခြေခံပြုပြင်ပြောင်းလဲရေးကိုအကောင့်ထွေဖော်ဖို့ဖြစ်ပါတယ်။စစ်အစိုးရပါတီတွေနဲ့ပူးပေါင်းထားပေမဲ့ဖွေထိုင်းပါတီအနေနဲ့လွတ်လပ်စွာဖော်ထုတ်ပြောဆို권နဲ့လူအခွင့်အရေးကိစ္စတွေကိုတွန်းအားပေးဖို့တာဝန်ရှိတယ်လို့သိရပါတယ်။နမိတ်စရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နော်ရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.norisia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နော်ရီစီယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။